င်္ဂလာပါခင်ဗျာထွေဟိမ MRT4 နဲ့ Channel 7က presenter အနေနဲ့ရော producer အနေနဲ့ပါဆောင်ရွက်နေပါတယ်။ဒါပြင်ကျွန်တော်ရဲ့ယုံအားလက်ချင်ဒီမှာဆိုရင်တော့အပြင်ပွဲတွေအပြင် company တွေအတွက်ကျွန်တော် MC ဖြစ်နေဆောင်ရွက်ပေးလျက်ရှိပါတယ်ခင်ဗျာ။အခုပရိသတ်တွေအားလုံးတွေ့မြင်နေရတဲ့အတိုင်းနမ်ညိုညိုနဲ့ကျုံရှိနေတဲ့မန္တလေးမြို့ကျွန်တော်ရောက်ရှိနေရပါဖြစ်ပါတယ်။ဟုတ်ကဲ့ပါ။အောင်မြင်မှုစူးစမ်းနေတဲ့သူတယောက်မှန်ပြီဆိုရင်တော့ကိုယ့်ရဲ့ဆုံးဖြတ်ချက်တွေခိုင်မာဖို့အတွက်လိုပါတယ်။ကိုယ့်ရဲ့အောင်မြင်ဖို့အတွက်လမ်းကြောင်းကိုဘယ်လိုရွေးထားလဲဆိုတာအဓိကအဖြစ်လိုပါတယ်။အဲ့အတွက်ကြောင့်အဓိကအဖြစ်ကျွန်တော်ရဲ့စိတ်ကဆုံးဖြတ်ချက်ဟာဆိုရင်သေချာပါဖြစ်ပါတယ်။နောက်တစ်ခုကစူးစမ်းမှုပါ။စူးစမ်းမှုလည်းတကယ်ကိုပဲလိုပါတယ်။နောက်တစ်ခုကတော့ကိုယ့်အကြောင်းကိုသိဖို့လိုပါတယ်။အောင်မြင်သူတွေဟာကိုယ့်အကြောင်းကိုသိလို့ကိုယ်ဘယ်နေရာမှာထိုးချွန်နိုင်တယ်ဆိုတာသိလို့ဒီစကြာဆုံးဖြတ်ချက်ပြသခဲ့လို့သူတွေအောင်မြင်ကြရဖြစ်ပါတယ်။ရှေ့ဆက်ပြီးတော့အောင်မြင်မှုလမ်းကြောင်းကိုရှောက်မယ်ဆိုရင်တော့အဓိကသေချာတာကျွန်တော်အနေနဲ့လေ့လာသနာတွေလေ့လာအောင်မှာပဲဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့လေ့လာမှုမရှိတဲ့နေရာကြာဆုံးတဲ့နေလို့ကျွန်တော်အနေနဲ့ခံယူထားပါတယ်။အဲ့အတွက်ကြောင့်ကျွန်တော်အတွက်လိုအပ်တဲ့လေ့လာမှုအစုံစုံပြုလုပ်အောင်မှာဖြစ်ပါတယ်။ကျွန်တော်တို့အစီအစဉ်တင်ဆက်သူတွေအနေနဲ့ဆိုရင်တော့ဒါ general study ဖြစ်တဲ့အတွက်ကြောင့်အရာရာတိုင်းကိုနှက်နှက်ဆက်ဆက်သိရှိရမှာဖြစ်ပါတယ်။အဲ့ဒါမှကျွန်တော်တို့အစီအစဉ်တင်ဆက်သူတွေအနေနဲ့ဆိုရင်ကိုပြောတဲ့အကြောင်းအရာကိုပို့ပြီးတော့တိတိကျကျနဲ့ကိုပြောတဲ့အကြောင်းအရာကိုကြွန့်ကြွန့်ကျင်ကျင်နဲ့ကျွန်တော်ဝမ်းစာရှိရှိပေါ့နော်ပြောကြနိုင်မှာတင်ဆက်နိုင်မှာပဲဖြစ်ပါတယ်။အဲ့အတွက်ကြောင့်ကျွန်တော်အနေနဲ့အစီအစဉ်တင်ဆက်သူအဖြစ်ဆက်လက်ပြီးတော့ရည်တည်သွားအောင်မှာပဲဖြစ်တဲ့အတွက်ကြောင့်ကျွန်တော်အနေနဲ့သင်ယူစရာတွေလေ့လာစရာတွေစူးစမ်းစရာတွေအားလုံးကိုဆက်လက်ပြီးတော့စူးစမ်းသွားအောင်မှာပဲဖြစ်ပါတယ်ခင်ဗျ။အခုလက်ရှိမှာဆိုရင်တော့ MRT 4ရဲ့ Morning Live ဖြစ်တဲ့မင်္ဂလာပါ The Morning Show ရဲ့ Segment Producer အနေနဲ့ဆောင်ရွက်နေပါတယ်။ဒါအပြင်ကျွန်တော် Channel 7ရဲ့ Fashion Program ဖြစ်တဲ့ Fashion Focus အစီအစဉ်ရဲ့ Producer အနေနဲ့ရော Presenter အနေနဲ့ပါဆောင်ရွက်နေပါတယ်ဗျ။ဒီတော့မကြခင်မှာဆိုရင်လည်းပရိသတ်တွေအတွက်တကယ်ကိုပဲကောင်းမွန်တဲ့ Fashion နဲ့သက်ဆိုင်တဲ့ Reality Show တွေပြီးတော့ကျွန်တော်တို့ Lifestyle နဲ့ပတ်သက်တဲ့ကျွန်တော်တို့ Show တွေကိုပရိသတ်တွေ CEO ရောက်ပို့အောင်မှာပဲဖြစ်ပါတယ်။